ကျေးဇူးစွာဖျားရှင်ရဲ့ကျေးဇူးတော်ကိုရှိမွမ်းပါရယ်ကျွန်တော်တို့ကို2023ခုနှစ်ရဲ့ဒုတိယမြောက်တော်ကကျွန်တော်တို့ဒီကနေ့ကိုယ့်ရဲ့နေထိုင်တိုင်းအသက်ရှင်တန်ရခြင်းအခွင့်ကိုပေးတဲ့အတွက်ဖျားရှင်ရဲ့ကျေးဇူးတော်ကိုရှိမွမ်းပါရယ်ရှေ့နှစ်ပတ်ကတော့အသင်းတော်မှာသာပနာဝတ်ပြုခြင်းစီစဉ်နေနဲ့တိုက်ဆိုင်နေတဲ့အခါကျွန်တော်လည်းအသင်းတော်ရဲ့ဓမ္မဝတ်များ၌ပါဝင်ရတဲ့အခါဦးတော်အသင်းတော်ရဲ့ညနေပိုင်းညပိုင်းပေါ့နော်ကျွန်တော်တို့ဒီတရားဒေသနာအစီအစဉ်မှာမပါဝင်နိုင်ဘူးပေါ့နော်သို့တော်လည်းဒီနေ့ကျေးဇူးတော်ကြောင့်တစ်ဖန်ပြန်လေတွေ့ဆုံမိသားရဖွဲ့ရခြင်းအခွင့်နဲ့တူနှုတ်ကပတရားတော်နှုတ်ကပတော်တရားများကိုကြားနာခံယူတည်ဆောက်ခြင်းအခွင့်အတွက်ဘုရားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်တွေလူသားများဟာအသက်ရှင်တန်ဖို့အတွက်အစာအသောက်စားသောက်ရတယ်အစာအသောက်သုံးဆောင်ရအဲ့တော့လောကကြီးထဲမှာစားစရာတွေအများကြီးပဲရှိတယ်။အဲ့ဒီအစားတွေထဲမှာအချို့ဟာစားလို့တော့ရပေမဲ့စားဖို့မသင့်တဲ့အရာတွေလည်းများစွာရှိကြ။အချို့ကတော့ကြိုက်ခြင်းမှကြိုက်မယ်သို့တော်လည်းပဲစားလိုက်တဲ့အခါမှာခန္ဓာကိုယ်အတွက်အဟာရကိုဖြစ်ပွားစေတဲ့အစားတောက်တွေအများကြီးပဲရှိတယ်ဆိုတာကိုတွေ့ရတယ်။အဲ့တော့ဒီကနေ့တာယာတော်ညချမ်းချိန်ခါမှာတော့ခရိယန်တို့မီးစမ်းတင့်သောအစာများဆိုပြီးမှနှုတ်ကပတော်ရဲ့ခေါင်းစဉ်ကိုပေးထားပါတယ်ပေါ့နော်ခရိယန်တို့စားတင့်သောမီးစမ်းတင့်သောအစာအစာများဆိုပြီးမှရှင်ပေတရုဩဝါဒစာပထမဆောင်အခန်းကြီး1အငယ်1ကနေ3ကိုအခြေပြုပြီးမှကျွန်တော်တို့အချက်ကလေး3ချက်နဲ့ဒီနေ့နှုတ်ကပတော်ကိုစဉ်းစားဆင်ခြင်ဖို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဇောကဖော်ပြသလိုပဲစားတော့ဆရာတွေအများကြီးရှိတယ်အဲ့ဒီထဲမှာမှအချို့ကတော့စားလို့ရပေမဲ့စားဖို့မသင့်တဲ့အရာတွေရှိတယ်အချို့ကတော့စားခြင်းစိတ်ပေါ့နော်ဟိုတိတ်တော့စားဖို့ရာအတွက်ဟိုအပြင်အစင်ကအကပခြင်းမှာအကပမယ်စားခြင်းစပွဲတော့ဖြစ်ခြင်းမှာဖြစ်မယ်သို့တော်လည်းပဲစားတော့တဲ့အခါမှာခန္ဓာကိုယ်အတွက်ခွန်အားတွေပေးတယ်ပေါ့ဒီလိုပဲဝိညာဉ်ရေးရာအသက်တာမှာလည်းတစ်ပေနှစ်တစ်ကနေသုံးပါကျွန်တော်တို့ယုံကြည်သူခရိယန်များမိဆန်းကြည်တဲ့နဲ့အစာအစာတွေကိုကျန်းကျေသူကဖော်ပြထားသလိုကျွန်တော်တို့မစားတဲ့နဲ့အစာအစာတွေကိုလည်းပဲဒီတစ်ပင်နှစ်တစ်ကနေသုံးမှာကျွန်တော်တို့ကိုဖော်ပြထားတာတွေ့ရပါတယ်အဲ့တော့ရှေးဥစွာတစ်ပင်နှစ်ခန်းငယ်တစ်ကနေသုံးကိုဖတ်ခြင်းပါထို့ကြောင့်သင်တို့သည်သခင်ဖျားဤယေရှုတော်ကိုမိဆန်းကြပြီဖြစ်၍အမျိုးမျိုးသောမနာလိုခြင်းလေဖျားချင်းပြုတ်ဝက်ချင်းညူဆူချင်းကဲ့ရဲ့ချင်းရှိသည်များတို့ကိုပယ်ရှား၍ကဲတင်ချင်းတို့ငါနှုတ်ကပတရားဤနှုတ်စစ်အဖြစ်ကြီးပွားမိအကြောင်းဖွားစားသောသူငယ်ကဲ့သို့ထိုတရားတို့ကိုအလုံးလိုချင်သောစိတ်ရှိကြသောเนาะဒီမှာတော့ခေါင်းစဉ်မှာကျွန်တော်စကရင် share ထားတဲ့တဲမှာအသက်ကြောက်မြတ်ရွေးချယ်မှုများဆိုပြီးမှပြောထားပါတယ်เนาะရွေးချယ်တော်သူမျိုးတွေเนาะဆိုတော့ဒီမှာတော့အသက်နဲ့ဆိုင်တဲ့အရာကျွန်တော်တို့ဘယ်အရာတွေကိုမမီးတင်ဘူးလဲเนาะဘယ်အရာတွေကတော့ကျွန်တော်တို့ရဲ့အသက်အတွက်ကောင်းမွန်မလဲပေါ့เนาะဒါကိုဒီတစ်ပေနှစ်မှာဖော်ပြထားတယ်ပေါ့အဲ့တော့တစ်ကနေသုံးမှာကျွန်တော်တို့မီးဆမ်းမဲ့အရာတွေမမီးဆမ်းရမဲ့အရာတွေကိုကျမ်းရေးသူကဖော်ပြထားတာကိုတွေ့ရတယ်အဲ့တော့ဒီနေ့အချက်သုံးချက်နဲ့ကိုပြောတဲ့အခါမှာကျွန်တော်တို့ဝိညာဉ်ရေးရာအသက်တာမှာကျွန်တော်တို့မစားတဲ့အစာအစာတွေရှိတယ်ဝိညာဉ်ရာတက်တာမှာမစားတဲ့အစာအစာတွေရှိဆိုတော့အဲ့အစာအစာတွေဟာတခါတရံမှာစားခြင်းစပွဲတော့ဖြစ်ကောင်းဖြစ်ကြိမ်မယ်နော်သို့တော်လည်းပဲကျွန်တော်တို့ဝိညာဉ်ရာတက်တာအတွက်ကြီးထွားမှုကိုနှောင့်နှေးစေတယ်ယောဂဗျာတွေဝင်စေတယ်နော်နောက်ဆုံးကျတော့ပျက်စီးခြင်းကိုယူဆောင်လာပေးနိုင်တယ်ဆိုတာတွေ့ရတယ်အဲ့တော့ကျန်းရည်သူကတော့ဒီမှာကျွန်တော်တို့မစားတဲ့အရာတွေနော်သူကပြောထားတာကိုတွေ့ရတယ်ပထမတစ်ခုကတော့မနာလိုခြင်းเนาะဒုတိယတစ်ခုကတော့ဥပေဖျားခြင်းတတိယတစ်ခုကတော့ပြို့ဝက်ခြင်းเนาะသုတ်ထာတစ်ခုကညူဆူခြင်းအဲတတိယတစ်ခုကတော့ကဲ့ရဲ့ခြင်းเนาะဒီ၅ခုကိုကျွန်တော်တို့ယုံကြည်သူခရစ်ယာန်များရဲ့အသက်တာမှာမစားသင့်ဘူးเนาะမစားသင့်ဘူးလို့ပြောတယ်အဲ့တော့ဆရာကြီးယူဒသန်ဘာသာပြန်ထားတဲ့နေရာမှာကျွန်တော်တို့တချို့အချက်ကလေးတွေကတော့အင်္ဂလိပ်ကျမ်းစာထဲမှာပို့ဖတ်ရင်ပို့ပြီးမှ
နားလေတွေ့တယ်ပေါ့နော်အခုမှဆိုကြပါစို့အဲကျွန်တော်တို့ပြုတ်ဝက်ချင်းလို့ပြောတဲ့ခါမှာဘယ်အရာကိုဟိုပုံဆောင်တယ်ဘာကိုပြောချင်တာလဲပေါ့နော်ဒါပေမဲ့အင်္ဂလိပ်ကျမ်းစာထဲမှာတော့ပြုတ်ဝက်ချင်းကိုသူကကြောင်တူတော့ကြွက်တခိုးပေါ့နော်အဲသူကဒီပုံစံမျိုးနဲ့ရေးသားထားတာကိုတွေ့ရဆိုတော့ရှေ့မှာတော့ကောင်းနေတယ်ဒါပေမဲ့နောက်ွယ်မှာတော့ဟန်ဆောင်ကောင်းတဲ့လူစားတွေနော်ဟန်ဆောင်ကောင်းတဲ့လူစားတွေနော်အဲဒါကိုကျွန်တော်တို့ဒီနေ့မစားတဲ့အစားအစာတွေကတော့နံပါတ်1ကမနာလိုခြင်းတဲ့နော်ကျွန်တော်တို့ယုံကြည်သူခရစ်ယာန်များရဲ့အသက်တာမှာအဲကျွန်တော်တို့တယောက်နဲ့တယောက်မနာလိုဖို့စာတန်ကအလိုရှိတယ်နော်အဲ့ဒါဟာစာတန်ရဲ့ဝယ်ဟုပဲသူ့ရဲ့ဖြစ်စေခြင်းနဲ့ဆန္ဒအဲကျွန်တော်တို့ခရစ်ယာန်များရဲ့အသက်တာအသင်းတော်များမှာတဦးနဲ့တဦးမနာလိုနေပြီနော်တယောက်ကကြီးပွားတာကိုကျွန်တော်တို့မကြိုက်တော့ဘူးတယောက်ကပိုပြီးမှကောင်းကြီးမင်္ဂလာခံစားနေရရင်ကျွန်တော်တို့စိတ်ထဲကနေကကိကိဖြစ်နေတယ်ဒါမှမဟုတ်ရင်သူကောင်းစားနေတာကိုမြင်ပြီးမှစိတ်ထဲမှာအလုံးလုံးနေရင်းနဲ့ဒေါသဖြစ်နေသေးကြပြီအဲ့ဒါဟာ an evil will မာနရဲ့အကြံစီပဲဖြစ်တယ်မာနရဲ့အကြံစီပဲအဲ့တော့ပျက်စီးဖို့ရတဲ့ယေရှုသခရစ်ယာန်များရဲ့ဘဝအတ္တမှာပျက်စီးဖို့ရာအစအဦးဆုံးဖြစ်စေတဲ့အရာကတော့မနာလိုခြင်းကပဲစတာမနာလိုခြင်းကဖြက်စီးခြင်းပျက်စီးခြင်းရဲ့အစဖြစ်တယ်လို့ကျမ်းရေးဆရာများကပြောထားတယ်အဲ့တော့ evil will ယုံကြည်သူခရစ်ယာန်များရဲ့အတ္တအတွက်စာတန်ကဟိုထွေထွေထူးထူးကြီးဘာမှကြီးကြီးမားမားသူကမလုပ်ပေးဘူးတခါတည်းမှာတေးသေးလေးပဲထည့်ပေးလိုက်တာအဲ့ဒီအသေးဆုံးသော error လေးကတော့အစောကပြောတဲ့မနာလိုခြင်းလူတစ်ယောက်ရဲ့နှလုံးသားထဲမှာမနာလိုခြင်းကိုအဲ့ဒီမနာလိုခြင်းမျိုးစေ့ကိုစိုက်ပေးလိုက်တာ ਨੇ ဓမ္မမောင်ရင်အဲ့ဒီအသင်းတော်မှာရှိနေတဲ့အသင်းသူအသင်းသားတဦးထံမှာဓမ္မမောင်ရင်အဲ့ဒီအသင်းတော်မှာရှိနေတဲ့ယုံကြည်သူများရဲ့နှလုံးသားထဲမှာမနာလိုခြင်းမျိုးစေ့ကိုထည့်လိုက်တာ ਨੇ သေချာတယ်အဲ့ဒီမျိုးစေ့ကနေအပင်ပေါက်နော်အသီးတွေတီးပြီးမှကြည့်ထွားပြီးအဲ့ဒီ process တစ်ခုလုံးကိုဖျက်ဆီးသွားတာဒါကြောင့်ကျန်းရည်သူကထိတ်ဆုံးမှတင်ထားတာကိုတွေ့ရမစားတဲ့နဲ့အစားအစာထဲမှာပါတယ်အဲ့ဒီမနာလိုခြင်းဟာ an evil will စာတန်ရဲ့အကူပဲကျွန်တော်တို့ကဘာမှဖျားချောင်းသွားလို့မရအောင်လည်းမတားဆီးဘူးနော်တမာတရားနဲ့ကျန်းစာမဖတ်ဖြစ်အောင်လည်းမတားဆီးဘူးဘာမှနော်ထွေထွေထူးထူးကြီးကြီးမားမားကြီးတင့်ဘဝအသက်တာမှာအိုထိခိုက်ဆုံးရှုံးမှုဖြစ်အောင်လုံးမစာတန်ရဲ့နော်အလုပ်မဟုတ်ဖဲနဲ့ဒီမှာတော့သေးသေးလေးကစကြိုက်တာပဲအဲ့ဒီသေးသေးလေးကတော့အစောကပြောတဲ့မနာလိုခြင်းပဲတယောက်နဲ့တယောက်မနာလိုဘူးနော်တူကောင်းစားတာတူဟိုချီးမြှောက်ခြင်းခံရတာတူကကိုယ့်ထက်သာသွားတဲ့အခါနော်အဲဒါတွေဟာယုံကြည်သူခရစ်ယာန်များရဲ့အသက်တာဒါမှမဟုတ်ရင်အသင်းတော်တစ်ခုနဲ့တစ်ခုဒါမှမဟုတ်ရင်အမှုတော်ဆောင်တူနဲ့တူနော်ဒါတွေဟာကျွန်တော်တို့ကွဲပြားဖို့ရန်အစပြိုးတဲ့အရာတွေပဲအဲ့တော့ဒီနေ့ချစ်သောဓမ္မမိတ်ဆွေများကျွန်တော်ရဲ့ဘဝတတ္တမှာတစုံတဦးကောင်းစားနေတာကိုသင်စိတ်ထဲမှာနေမထိထိုင်မသာဖြစ်နေတော့တေးကြတယ်နော်စာတန်ကသင်ရဲ့နှလုံးသားထဲမှာအဲမျိုးစေ့လေးလာကျင်းနေပြီသတိထားဖို့ရန်ဖြစ်တယ်အဲ့ဒီမျိုးစေ့ကနေအပင်ပေါက်မနာလိုခြင်းဆိုတဲ့အတီးတီးပြီးမှတဖြည်းဖြည်းနဲ့ပျက်စီးတော့မယ်။ဒါကြောင့်ဒီနေ့ပထမအဦးဆုံးမစားရမယ့်အစာကတော့မနာလိုခြင်းပဲဖြစ်တယ်။အဲ့ဒီမနာလိုခြင်းရဲ့နောက်မှာသူဟာတဲ့ဒုတိယမစားတဲ့အစာအစာကတော့မနာလိုခြင်းရဲ့နောက်မှာဒုတိယဖော်ပြထားတာကတော့လှည့်ပြားခြင်းလှည့်ပြားခြင်းလို့ပြောတဲ့အခါမှာနော်ငိညာခြင်းပေါ့ဓမ္မမဟုတ်လို့ရှိရင်ပရိယေဒီတော့လည်းကျွန်တော်တို့ပြောကြရ twist တွေပေါ့တူနဲ့တူနော်ဖြောက်မှတ်မှန်ကန်စွာပြောဆိုဆက်ဆံခြင်းမျိုးမရှိတော့ဘဲနဲ့နော်တူနဲ့တူမေတ္တာစေတနာအမှန်မမြင်ရတော့တဲ့ society တွေဖြစ်လာတူနဲ့တူရှေ့မှာတော့ကောင်းလာပြောရင်ပြောမယ်ဒါမှမဟုတ်ရှင်နောက်ွယ်မှာတော့ပြောချင်ရပြောမှာအတူနဲ့တူလှည့်ပြားခြင်းနေဆိုကြပါစို့ကျွန်တော်တို့တွေအချင်းချင်းတွေ့ကြတယ်တိတ်တရီရတာပဲဆူတောင်းပေးနေတယ်နော်
တခါမှလည်းဆုမတောင်းပေးဘူးပေါ့တခါမှလည်းဆုမတောင်းပေးဖြစ်ဘူးတခါမှလည်းသတိရခြင်းမှရမယ်ပရိယေတွေသုံးလာကြနော်အာဘာသာရေးအဖွဲ့အစည်းတွေဟာနိုင်ငံရေးအဖွဲ့အစည်းတွေနီးတူရှောင်ရှားဖို့ရန်နော်အာနိလန်ပရိယေတွေနဲ့ပြေဝပြည့်နှက်နေကြတဲ့အခါတခါတည်းမှာအသင်းတော်ဟာငါရှင်စိတ်မရှိတော့တဲ့အဖွဲ့အစည်းဖြစ်လာတယ်မေတ္တာနဲ့ပါကျွန်တော်တို့သတိပြုဆင်ခြင်ဖို့ရန်ဖြစ်ပါတယ်ဘယ်သူတူတစုံတူအဖွဲ့အစည်းတစ်ခုခုကိုထိခိုက်စေကိုခြင်းနဲ့ပြောနေတာမဟုတ်ဖင်းနဲ့ဒီနေ့ကျွန်တော်တို့စဉ်းစားဆင်ခြင်နှလုံးသွင်းဖို့ရန်ဖြစ်လက်ပြားတယ်နော်ပရိယေတွေများတယ်အသင်းသူအသင်းသားချင်းချင်းကပရိယေတွေများတယ်မှုတော်ဆောင်တွေလည်းပဲပရိယေတွေသုံးထပ်လာကြတယ်ဒါကြောင့်တစ်ခါတည်းမှာအကယ်ဒမီပေးတာနော်မင်းသားမင်းသမီးတွေမပေးဘဲနဲ့ထရန်တွေကိုပေးရမှာလို့ဖြစ်နေတယ်။တရုတ်ဆောင်သိကောင်းကြတာ။ဆိုတော့ဒီနေ့ဒါဟာကျွန်တော်တို့မစားတဲ့ဒုတိယမြောက်စာ။အဲ့တော့အစိုးကမနာလိုခြင်းကနေအာတဆင့်တက်ပြီးမှအမြင့်ကလေးတွေစပြီးတွေ့နေတာ။အဲ့ဒါကတော့ပရိယေပဲ။ပရိယေ။ဒိန်ဒတ်လာတယ်။ဖုံးကွယ်တတ်လာတယ်။လက်ပြားမှုလေးတွေနော်။ဒါကလေးတွေကိုစပြီးမှအစပြုတယ်တတရားတစ်ခုကတော့မစားတဲ့နဲ့အစားအစာကပြုတ်ဝက်ခြင်းတဲ့အစောကပြောတယ်ပြုတ်ဝက်ခြင်းကိုပြောတဲ့အခါအင်္ဂလိပ်ကျမ်းစာထဲမှာတော့ကြောင်တူတော်နော်ရှေ့မှာတော့ငကြော်ကြီးချထားတယ်ဒါပေမဲ့ကြောင်ကပါဇက်ကြီးပိတ်ပြီးမှကြည်နေတာဘာကြောင်လဲဆိုတော့အင်ရှင်ကရှိနေတာကိုဒါပေမဲ့တော့လည်းအင်ရှင်ငစ်သွားတာနဲ့ခိုးကုတ်ကြခိုးစားကြနော်ပြီးသွားတဲ့အခါမှာမဟုတ်သူကိုပဲအဲ့တော့ဒီနေ့ယုံကြည်သူခရစ်ယာန်များရဲ့အသက်တာမှာဒါကတတရားမြောက်နော်ပို့ပြီးမှအပင်ကရှင်သန်လာပြီကြီးထွားလာပြီမစားတဲ့နဲ့အစာစားလိုက်တဲ့အခါမှာခန္ဓာကိုယ်ကိုပျက်စီးစေဖို့ဖြစ်လာပြီနော်အဲဒီပြုတ်ဝက်ချင်းကပွင့်ခင်းမြင်သာမှုတွေကျွန်တော်တို့အချင်းချင်းမရှိတော့ဘူးကျွန်တော်ရဲ့အသင်းအဖွဲ့တွေမှာပွင့်ခင်းမြင်သာမှုတွေမရှိကြတော့ဘဲအပေါ်ယံအပြုံးနေအပေါ်ယံကဆွဲနှုတ်ဆက်ခြင်းတွေအပေါ်ယံဂယုစိုက်မှုတွေဂယုပြုမှုတွေနဲ့အသက်ရှင်တန်နေရတဲ့အခါတဖြည်းဖြည်းနဲ့အဖွဲ့အစည်းတွေဟာအင်အားချိနေကပြိုကွဲဖို့ရာအခြေအနေတွေဖြစ်လာတယ်။ယုံကြည်သူခရစ်ယာန်များရဲ့အသက်တာလည်းပဲနော်။အဲ့ဒီလိုပြုတ်ဝက်ခြင်းတွေနဲ့အသက်ရှင်လာတဲ့အခါမှာသူတို့ရဲ့အသက်တာဟာဝိညာဉ်ရေးရာမှာကြီးထွားရမယ့်အစားဝိညာဉ်ရေးရာမှာတဖြည်းဖြည်းနဲ့ကျဆင်းလာတယ်။ဒဲပြိုကအဲ့တော့နောက်ွယ်မှာတိုင်ပင်မှုတွေနဲ့ဓမ္မမှုရင်အနောက်ကနေနောက်ကျောကနေဓာတ်နဲ့ထိုးတဲ့နော်ဟိုကျွန်တော်တို့သချင်းအောင်ရှိပါသေးတယ်ဆိုတော့နောက်ကျောကဓာတ်နဲ့ထိုးဆိုတော့အနည်းဆုံးရန်သူပေါ့အဲ့ဒါမျိုးတွေဖြစ်လာပြီးမှပျော်စရာမကောင်းတော့တဲ့ relationship တွေအတင်းတော်မှာဖြစ်လာတယ်အဲ့တော့နောက်ဆုံးကျတော့အချင်းချင်းကွဲပြားတာတွေဖြစ်လာတယ်နော် individual မကောင်းမှုကနေတဖြည်းဖြည်းနဲ့ဒီ society တစ်ခုလုံးပါထိခိုက်ပျက်စီးကြတာတွေ့ရတယ်အဲ့ဒီရဲ့နောက်မှာတဲ့စရုထမြောက်မစားတဲ့အစားအစာကတော့ညူစုခြင်းနော်ညူစုခြင်းလို့ပြောတဲ့အခါမှာဒီမှာတော့ an evil went နောက်ဆုံးတော့စာတန်ဖြစ်စေခြင်းနဲ့နော်အာပုံစံပြင်ပြလာပြီနံပါတ်၄ခုမြောက်မှာတော့စာတန်ဖြစ်စေခြင်းနဲ့ပုံစံဖြစ်တာညူစုတာတယောက်နဲ့တယောက်အကောင်းမြင်ရတော့မယ့်အစားအကောင်းမမြင်ပေးကနိုင်တော့ဘူးတယောက်နဲ့တယောက်နားငယ်ပေးဖို့ရာရှိတော်ညာလည်းပဲနားငယ်ပေးမှုတွေမရှိကြတော့ဘူးတယောက်နဲ့တယောက်အပြစ်တင်ခြင်းတွေရှိကြတယ်ဒါတွေကိုကျွန်တော်တို့လူမှုဝန်းကျင်တွေကျွန်တော်တို့ရဲ့နီးစပ်ရာအတိုင်းဝိုင်းတွေပါဝင်နေရတဲ့နော်အချို့အချို့သောအဖွဲ့အစည်းတွေမှာစပြီးမှဒီလိုမျိုးညှူစုခြင်းတွေဖြစ်လာတဲ့အခါဒါဟာ an evil went စာဒံမာနကဖြစ်စေခြင်းနဲ့ပုံတံပေါ်လာတယ်ဆိုတာကိုတွေ့ရတယ်နောက်ဆုံးမစားရမယ့်အစားအစာကတော့ဒီမှာတော့ကဲ့ရဲ့ခြင်းလို့သုံးတယ်ဒါပေမဲ့အင်္ဂလိပ်ကျမ်းစာထဲမှာတော့ scandal ဆဲဆိုခြင်းလို့သူကနော်သုံးထားတယ်နှုတ်ကနေပြောဆိုခြင်းကနေနှုတ်ကနေမကောင်းတာတွေစထွက်လာပြီနော်နှုတ်ကနေမကောင်းတာတွေစထွက်လာဆိုတော့အဲ့ဒါကတော့နောက်ဆုံး an evil what
Sadan Biozi Lude Zagari Twala. Paya Zagari Majaro, General Society. Payaga Lojene, no? Chimuanani, Taila. Eddie, sir. Nidwa Moody, Gaye Moody, Apiade Moody. Chao cha muri a moza kari be a chinjin ni de ma cha ni ya ta chang di ya ri ha de ta kha ti yan ma chan lo yat ta ma ti ti le ba be no ma na lo chin ga ni sa de myo si le be to do ai myo si le ya ni de phi wi ne ji ga bi ma pri ye no le pya chin ni lo wet chin ni nyu su chin ni kae ye chin ni phit ga ti thi ji thwa da de so ra ko tui ya Erigo Gitwa Jin and Noma. Piercy Jin, where she did. Then dip dippy, knit dickane doma. Jan ye duga. Erarigo, pebble gowne. Erarigo, pebble gown. Pajangas or Erari, she needed kama. Came here, two town tare at the no ha. Piosiam gowno. The came here, two town tare at the no ma. Mietari, Matuyaro. The camp here two town tare at Denoma Yampen Moody, Sana Moody, Kuni Moody, Pema Moody, Pibine, Piauda. Winning ye are ne but that day a poesy pibime, Loki ye are Bobima, Bosanga. Erari ha Manago Jingani Sare, no? Gay Biagin, Lil Wetchin, New Sujin, Gay Yajin Sure, a deep one here. The Pibine. ตีกาเราตุยอ่ะแต่จังดีมาจังยีตุกาถ้าดีกูรอเผยไปบ่าถ้าดีกูรอไม่ทราบอ่ะเนี่ยไอ้อะไรก็ไม่มีเตเนี่ยอะไรไม่มีเตเนี่ยอะไรก็ไม่ทราบเตเนี่ยอะไรสุบิมาตุกาติเป็นเนี่ยติกาเนี่ยโตมาพอปะทาราตุยอ่ะแต่จังชิดตอนนี้กูมันมาแล้วปฐมอาชญ์เนี่ยเจนรู้ไม่ทราบเตเนี่ยทราบตอนนี้ก็มันน่าดูจริงหรือเย่เนาะไงบ้างจริง ที่เด็กเข้ามาเบลเวชินนิวซูจินเซซูจินเนาะแก่เยจินหมดเนาะถ้าเรื่องภาษาเต็มบุเฮ้ยเราดูเรื่องเช่นกันเราจันทร์รู้ก็ได้ส่วนเนี่ยภาษาจะยังเข้ามาเลยภาษาจะยังเข้ามาแต่เรื่องสารีกูจันทร์ยังดูว่าพอบียนทับอีกแล้วยังจะดูเครื่องมีอะไรแต่ดามาสาเต็มเนี่ยสาสารีก็ได้เลยเฮ้ยเราไอ้ด่ากันเราที่เป็นเนี่ยเนาะที่การเนี่ยตรงเนี่ยสาเนาะสามารถเรียกตัวก็พิจารณา เจสุโรมีสัญญาดีพี่เว่ยนักเรียนจันทร์รู้ว่าเจสุโรเจ้าเกตินจินตุยาวเดนะกูพากูมาจากไหนบูกูเล่าสาวเนี่ยด้วยเจ้ายาดามหกผู้นะไอ้เราจันทร์รู้ว่าไอ้ที่เจสุโรมีสัมบูนะมีสัมบูยาดูเดนะไอ้ที่เจสุโรมีสัมบูยาดูเดเอามาเสพพับบีเราจันทร์รู้จิกายเดกามาเกตินจินตุงานักบัตรยาอินโนเสอาเพียงจีพามีเจ้า เราจันทร์รู้สายามีสาตอบารีสายามีที่มารอโนกบัติยาอีโนเซโนกบัติยาอีโนเซถ้ากูจันทร์รู้ชิญญ์อังครึ่งจังคันจีเบอเงเบมาบาบิโอเกสุโรเยซูดีเยซูกาเกลูดีมงอาเพนเอตโกมุยามิโฮพยานเข็มเมนโดมุดมีอาเพนเอตโกมุยามิโฮจันซากาดีโฮพยานบิโอเกอีเอร์มาเตเบ ไปไงได้มาหรอฉันรู้ฮะดูการเนี่ยแต่ใส่เนี่ยยาดีเนี่ยเบ้แต่ไม่ยามาโมโหปุ๊บแต่ช่วยกันรับผิดเลยเนาะดูเบ้กว่าเนาะเก่งได้ยามีหนาได้ยามีปุ๋ยเยี่ยชี้ยามีเนาะแต่นี่ยาเพียงหมดมาเก้าเนี่ยยาดีเก็บเนาะนี่ยาได้มาดูบาร์เลยก็ช่วยกันผิดจ้ะแต่ไม่ต้องเก็บยังจีดูเครียดยามีแต่ดามาหรอ เมาไม่เท่ากันนี่ญี่ปุ่นนี่เลยแต่ดาวก็คริสต์ดอกพิยาก็ตัวเราอาเพียงเนาะเรื่องเด็กก็ขอตัวนี้ทาร์เรตไว้จังจันทร์รู้มาเสสหายไม่ยาดีสิเลยไอ้เรื่องมาเสสหายไม่ยาดีกูจันทร์รู้ว่ามาเสสหามาทางนี้เจสุโรบุติมาบีเอเตชินตันเชมิโอพิดไอ้เราจันทร์รู้ว่าจะเชิงดูดอกกายเนาะดอกกายตัวอีกคนเลยดอกกายนิยามารี ดอกกาปีนี่เรื่องต้นเต็มจริงเนี่ยไงชาวยามมันหกูที่มารอพยานที่เมนโดมุดมีอาพิ้นแต่ไม่ยามีหูจันทร์สากาดีหูเปลี่ยนเปลี่ยวดมุ่ยที่มารอที่นี่อาพิ้นที่เขียนชูพยานยังกี่เซ่นะ
ဒေါ်ရဲမှာအစာရှောင်းတဲ့ခါစာရမဏကကြောက်ခဲကိုမုန့်ဖြစ်စေတယ်စားပါတယ်နော်လောကမှာအသက်ရှင်တဲ့ခါလူတိုင်းဟာစားတယ်စားတတ်သို့တော်စားတဲ့ခါမှာကျွန်တော်တို့စားတဲ့အစာတောက်တွေဟာကျွန်တော်တို့အတွက်ကျန်းမာဖို့ကျွန်တော်တို့အတွက်တန်ဆွမ်းဖို့ရတော့လိုတယ်ဒါကြောင့်ဒီမှာသခင်ယေရှုဖျားကသူစားတော့စားနေတယ်သို့တော်ကလေးပဲအဲ့ဒီစားခြင်းထက် ခမီးတော်ဖျားမိတ်နဲ့အရာနဲ့အသက်မွေးခြင်းကသာငင်မှန်ကန်တဲ့ဆက်ကူရှင်ဖြစ်မှန်ကန်တဲ့ဖြည့်ရှင်းချက်ဖြစ်စားတိုင်းတွေ့ကြရကျွန်တော်တို့မစားပါဘူးဆိုကြပါစို့ကျွန်တော်တို့ညတရင်တို့တဲ့ကစားတယ်နော်စားတယ်ဆိုပြီးအိမ်ပြင်ထွက်ပြီးမြေကြီးကောက်မဝဘူးနော်မြေကြီးကစားကုန်မရအောင်ဆိုတာကျွန်တော်တို့သိတယ်ကျွန်တော်တို့စားတဲ့နဲ့ဘစ်ကစားရင်စားမယ်ဒါမှမဟုတ်စားတဲ့နဲ့အစာစားတကူကိုကျ
ဒါကိုဒီမှာမတဲကလေးဒီမှာသခင်ရှုဖျားကစာတန်းကိုအပြညင်းတယ်နော်မဟုတ်အားဖြင့်အသက်မွေးရမှာမဟုတ်ဘူးဖျားသခင်မိန့်တော်မူသည်များအားဖြင့်အသက်မွေးရမယ်ကိုကျမ်းစာတော့အဲ့တော့ဒီကနေ့သခင်ဖျားမိန့်တဲ့အတိုင်းအသက်ရှင်ခြင်းကသာဖြင့်ကျွန်တော်တို့အတွက်စစ်မှန်တဲ့အစာတောက်ဖြစ်အဲ့တော့ခရစ်တော်ဖျားဘာတွေမိန့်ထားလဲအဲ့ဒီမိန့်ထားတဲ့ဟာတွေပြောရင်မိုးကင်းသွားခဲ့မယ်နော်အဲ့တော့ကျ
ဖျားနဲ့ မိထာရာ ဖွဲ့ကြည့် အဲ့ဒီမှာ တင် ရှောင်းရန် နော် ဆောင်းရန် နေ အများကြီးပဲ ဖျားက တင်ကို စကားပြောပါလေ အဲ့တော့ အဲ့ဒါ ကသာကင် စစ်မှန်တဲ့ ကျွန်တော်တို့ ဘာစားရမလဲ ဆိုတာကို သိစေမယ့် အရာတွေ ဖြစ်တယ် ဆိုတာကို တွေ့ရ အဲ့တော့ ရှင်ရောက်ခရင် ခန်းကြီး 4 အငယ် 34 ကို ဆက်ကြည့်တဲ့ အခါမှာလည်းပဲ တပည့်တော်တွေ မုတ်သွားဝယ်တယ် နော် အဲ့တော့ ရှမာရိ အမျိုးသမီးနဲ့ တွေ့တယ် ခရစ်တော် ဖျားက ပြီးတဲ့အခါမှာ တပည့်တော်တွေ ပြန်လာတယ် ပြန်လာပြီးတဲ့နောက်မှာ ခရစ်တော်ဘုရားကိုမှုတ်စားပြီးပြီเนาะဒါမှမဟုတ်အစာပြေသွားပြီကိုထင်ပုံပေါ်တယ်တပည့်တော်တွေမေးတယ်ဒါပေမဲ့ဒီမှာတော့ယောဟန်၄:34မှာတော့သခင်ယေရှုကဘာပြောခဲ့ဆိုတော့ငါ့ကိုဆေကွက်တော်မူသောသူဤအလိုကိုဆောင်ခြင်းသူဤအမှုတော်ကိုပြီးစီးခြင်းအမှုသည်ငါစားစရာဖြစ်၏အဲ့တော့ဒီမဿဲ၄:၄နဲ့ယောဟန်၄:34နဲ့၄ကိုကျွန်တော်တို့နှစ်ခုเนาะဒါဟာဟို တွဲပြီးမှတ်ရမယ်ကျမ်းချက်တွေဖြစ်တယ်အစောကဖော်ပြတဲ့မဿဲ၄အခန်းငယ်၄ကကျွန်တော်တို့စားရမယ့်အရာကဖျားခင်မိတ်တဲ့အရာဖြစ်တယ်အဲ့ဒီဖျားခင်မိတ်တဲ့အရာကိုနားထောင်ယုံတက်တက်မဟုတ်ဖဲနဲ့ယောဟန်၄:34မှာတော့ပြီးစီးစေခြင်းအထိဆောင်ရွက်ရမယ်ဆိုတာကိုအဲ့ဒီနှစ်ခုကိုကျွန်တော်တို့ကချိန်ပြီးမှသိနေဖို့လို့တစ်ခါတရံမှာတော့ကျွန်တော်တို့ကမိတ်နာဖို့ပဲကျွန်တော်တို့နားပဲထောင် ဒီဘက်နားကထောင်ပြီးဒီဘက်နားကပြန်ထွက်သွားတာလည်းအများကြီးပဲရှိတယ်။တမန်ကျမ်းစာထဲမှာလည်းနော်တပည့်ဦးရင်ချောင်းတို့တယ်နော်သားကြီးကသွားပါမယ်ကိုပြောတယ်ဒါပေမဲ့သူမရောက်ဘူး။အဲ့တော့ဒီအဖြစ်ပြက်တွေဟာတခါတရံမှာကျွန်တော်တို့ရဲ့ဘဝအသက်တာမှာမိတ်တော်မူသည်များကိုနားတော့ထောင်တယ်ဒါပေမဲ့နိုင်မလုပ်တဲ့သူတွေဖြစ်နေကြသလား။ဒါဟာကတည်းကပြန်ပြီးမှစဉ်းစားစရာဖြစ်တယ်။ဒါကြောင့်သခင်ယေရှု
Tugu segot de kemido piae aluro wu sangjin. Edi aluro ye nauma. Tugu kangai de a dine. Bidwa on lo nang jingama, my food. Naye, a sat out pit. So diniama yunjidu cream yae at the dama. Not hung yu nyada maka. Nice shop pule gaune. Dago do it much under diniama. Dima pugo. Ero, pasayam le. Pertama apa ima masaya me yari no menago jeni ni depia jeni dewe jeni nyusu jeni sesu jeni no keye jeni dari ujono masaya bu dasu saya me sasa kapa ge suro piyakin meno mudumia ne ate muibu pidlu edi meno miago jabi ma dai shau chinga edago bi songzi jinga jenuru ye sasia pid dinima na che jenuru na tamu ge dure na tamu ima na gani ไกลชอบอัตเสียงบ่แก่ดูเด้เนาะจนเรานี่ไม่ก้าวหมู่เนาะสีกันตั้วปะเสี่ยวงก็ซี้ไปไล่เด้ถ้าตอกบ่ฮู้แก่บ่เปียวบิไอ้เปียนไม่ตอกดูสิแหละเปี่ยวมาบ่เนาะ
ဒါဟာဒီသဘောတရားပဲအဲ့တော့ယုံကြည်သူခရစ်ယာန်များရဲ့တက်တာမှာစာသင်တဲ့အစားစာတွေကိုသိချင်ရင်ကျမ်းစာဖတ်ပါဖျားခင်နဲ့မိထာယာဖွဲ့ပါအဲ့ဒီလိုကျမ်းစာဖတ်ပြီးမှမိထာယာဖွဲ့ခြင်းကသင်အတွက်ဘာသာရမလဲဆိုတာကိုဖျားကတည်တည်ချာချာဖော်ပြမှာဖြစ်အဲ့ဒီဖော်ပြတဲ့အရာတွေကိုကြားယုံကောင်းညင်ယုံနဲ့မရဘဲနဲ့ထပြီးမှလှုပ်ဆောင်တဲ့အသက်တာဖြစ်ဖို့ရန်တည်ကောင်းနေတယ် ဒါကြောင့်မို့လို့ဒုတိယအချက်အနေနဲ့ကတော့ကျွန်တော်တို့ဘာသာရမလဲဖျားခင်မိန့်သမ्या ကိုစားရမယ်ပြီးတဲ့အခါမှာအဲ့ဒီဖျားခင်မိန့်သမ्या ကိုပြီးဆုံးတဲ့အထိငါ့လျှောက်အသက်ရှင်ခြင်းကကျွန်တော်တို့ရဲ့ မိန့်သမ्या ကိုစားရမယ်ပြီးတဲ့အခါမှာအဲ့ဒီဖျားခင်မိန့်သမ्या ကိုပြီးဆုံးတဲ့အထိငါ့လျှောက်အသက်ရှင်ခြင်းကကျွန်တော်တို့ရဲ့မိုက်ဖူစားတောက်ရှင်ငါအစားစားဒါကြောင့်သခင်ယေရှုကကျမ်းထဲဟာတွေသိပ်ပြီးမှအရင်မကြည့်ဘူးငါ့ကိုဘာခိုင်းလိုက်လဲငါ့ကိုဆေလွတ်တော်မူသောသူရဲ့အလိုတော်ကိုဆောင်ခြင်းနော်သူ့ရဲ့အမှုကိုပြီးစည်းစေခြင်းက ငါရဲ့စားစရာပဲဖြစ်တယ်လို့သူတိနော်ဖော်ပြထားတာကိုတွေ့ရပါတယ်ကျွန်တော်ချစ်တော်ဓမ္မမိတ်ဆွေများတို့ကျွန်တော်တို့ဘဝအတ္တတာမှာကျွန်တော်စားရမယ့်အစားအစာအစားစာတွေကိုစားရင်ဘာဖြစ်မလဲတတ္တရတစ်ချက်ကတော့နံပါတ်၁ကတော့ခန်းချောက်ခြင်းကနေကင်းကုန်မယ်စားကျင်တာတွေစားပြီးမှပျက်စီးနေမယ့်အစားဖျားပြောတဲ့အရာအတိုင်းဖျားပြောတဲ့စကားအတိုင်းအသက်ရှင်ခြင်းကကျွန်တော်တို့တွေကိုခန်းချောက်ခြင်းကနေ ကင်းကုန်ပါလေရှင်ရခရင်ကျန်ခန်းကြီး၄အငယ်36အငယ်23မှာငါပေးသောရေကိုတောက်သောသူမူကားရေငတ်ခြင်းနဲ့အစင်မပြတ်ကင်းကုန်ကြင်ပြီအဲ့တော့ရှမာရိအမျိုးသမီးကထုံးစံအတိုင်းပဲရေကခတ်တယ်ကုံသွားရင်ပြန်ကခတ်အောင်မှာဖြစ်တယ်ငကောစေသူရေကုန်နေတယ်ငကောစေခန်းချောက်နေသူရဲ့ခန်းချောက်နေတဲ့နော်ကတွင်းကိုချောမွေ့သွားအောင်ဆူဆွတ်သွားအောင် တော့ဖို့ရအတွက်ရေကခတ်တယ်ဒါပေမဲ့သခင်ဖခင်ကရေတောင်းတယ်ရေတောင်းပြီးတဲ့နောက်မှာသူကစပြီးမှစကားပြောတယ်ငါပေးတဲ့ရေကိုတောက်ပါအဲ့ဒီရေကိုတောက်တဲ့သူကရေငတ်ချင်းနဲ့အစင်မပြတ်ကင်းကုန်နေတယ်အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့ဘဝအတ္တတာမှာသင်ဟာဖခင်ပြောသမျှနော်ဖခင်မိန့်သမျှအတိုင်းအသက်ရှင်သန်နားထောင်အသက်ရှင်သန်တဲ့သူတယောက်ဖြစ်ရင်သင်ရဲ့ဘဝအတ္တတာဟာခန်းချောက်ခြင်းကနေ
sin san yi thwet ya twin kae tu phit de mai tu ye bwa atat da ha a mya myin ma chi de kha ma taip pi sain gan so pye mu lo ma shi bu dukkha a khe khe de a chat a tae de sin ye chin ni a mya ji be phit de da mai di sa gan sia phit de da wait min ji ga phaya ne a tet shin de phaya a chang go be tui de phaya ne a sin ta phin maitaya phwe da chang mo lo tu ye bwa tat da khe khe ni do le be khan chao chin ga ni a sin lut yan du bo yan du ro shi ma sa bwe go khin ne khang go si ne gain chnou khwat pa ga di shyan nge shi ba yi so de no di sa ka dong ni tong tha de a thi tu bo ye life ba ba kaw thi jwe wa de le so la go chnou lo tui ya khe khe de ni ye de go a mya ji phyat tan ya dutiya myaw shin bi yin ni ne itri ga tai bi go au so ya do ga be lwe de go ro ma tin ne nan do le ma ko ba 500 di ba 500 no ho kaung ma ge ri ne du du tha go ya ni de a chei ma ho bu no sa kaung taw phwe ri ne pye wa bi ma ta kha de pyo sia yi ba so twe go ya de bwa ma ho dutiya myaw shin bi yin ni ne ta won yu ya de ni ye de ma ga be khong kai sia ri chauk cha sia ri in a pyan sai mu ri ပထမ ရှင်ပြန် ရှော့ကုတ်ကိုပဲသဘောကျတဲ့အုပ်စုတွေ ဒီကောင်လေးဘာမှမတတ်ပါဘူး နော် ဘာမှလည်းအတွေ့အကြုံမရှိပါဘူး ဆိုပြီးမှ နှိမ်ချင်တဲ့သူတွေ နန်းတော်ထဲမှာတပုံကြီးပဲ သူ့ရဲ့ life ဟာတကယ်ကိုအများကြီး struggle လုပ်ရတဲ့ နေ့ရက်ကာကတွေ အဲ့ဒီ နေ့ရက်ကာကတွေကို ဖြတ်တန်းခဲ့ရ သို့တော်လည်းပဲ ဘာသာကြွင်ပြင်ကို ရှောက်သွားစဉ် စမ်းရီထွက်ရ ဖြစ်စေ ဒီ 6 တွေ့နေတဲ့ကြွင်ပြင်ကြီး ဘာမှမရှိတဲ့နေရာမှာ ရှင်တန်ချင်းဆိုတဲ့
看巧青啊，你跟到清楚的啊，三姨退下高啊，啊，培养也是家里啊，都对，必须的，是吧？对的。他讲，像那种培养么啥概念，啥啥的，我们啥不培养啥概念，啥啥的，我被啥没，把屁么给。那么这个看巧青啊，跟到。他讲，一个看的什么瑞米多米果，每一个看比一边呢，早该的。他那呢，阿刚巧比嘛，那他靠边啊，看你要么，阿比的。几股倒吧，人啊，钱呢，什么别跟着跟。那到他妈的县里那个，培养表的面在在县当比，那小的多啊，都也不话的在当嘛，看小钱啊呢，跟着没。独立啊的切割肉，看那当好苦，他我拉皮的 ，not temporary， 看那个呗好，第牙医看那个呗，人家比多些咩？牙医看那个呗，先比多些咩？还没有么好看呢。他牙个，他我拉皮的。大家立马检查，医来看嘛。人家前年啊，什么病？啊，什么病？什么？像那老家也一样的哈，倒给倒给，俺们比过。像那下坡家的、住宅家的、像那山东家的，那都判他比嘛？俺没亲过。看啥？都多了，都看培养呢，再新的都哈，都也不玩的干嘛？别说嘛，闹得盘，俺没钱，没事呀，什么别的他妈讲来了都。他讲培养跟表的面啊，当然再新的，小干的都也在干嘛？都也不玩的的哈，看哪单好看呢？他我啦，谁按手臂押金困过，压的是吧？对呀。那么都能闹送的吃干了，俺别多。一地偷渡难，在心间路啊，出到山野撇给你。那么东吃干了，他也不要的面蛋，在心偷渡，那看俺小多偷渡也在干嘛？心单间里边对呀，牛卵间里不是不？果然心单眼间困难多的嘛，把表给说，都都把多的偷股撇的在干。这么多偷了，在心间路啊，出到山野。都瞄着个酒皮桶子的，在打牛呢。对呀、啊，就按照三个米给的，再配几多了？米大的呀个鸡毛啊不？给有那的呀个鸡毛啊不？八手八毛鸡毛啊不？下头配几多了？米大的呀个鸡毛啊不？给有那的呀个鸡毛啊不？所以说，今年嘛着，培养表子面蛋，在新丹道土也不忘在打哈，都得八个，变个。为啥难得一提，现在金牛股培养个比例是老对呀？大家知道他妈没睡眠，今天不话的大妈，啥子呀的面子系列，都多，啥都呀比没臭呀的哈，看那股对，没等到的啥啥的系列都，不愿意呀嘛的今天，没啥的呢啥啥的系列，大家都。所以说我们的人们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 白叫妈妈多带些么个，白妈妈像那种等于些么个，喏，嘛那路的铺人都不，喏，都阿撇，他都冇么等别个，多多个呗。沙滩啊，像那样那个那里嘛，个个特别，一大下别死死进也讲的呀。他讲等于那个那里嘛，都都怕啊，对，嘛那路钱傻逼出来呢。哎，你嘛那路钱那嘛，那边钱的六块钱的牛数钱的几页钱的呀，到小地铺的地道没出来过。地嘛铺都够，顶里谁能够拿来嘛？挨他的心里个七千，票票铺呀，一旦呢铺边够都够，就那路巴黎啥家么个，就地下千里呢，培养跟闽南木的面呢，啊在木样没，土泥的做啊，在木有的么个，就那路哈，都开呢带，拿头拿看来晓得在哪呢？都罗布上钱，木个 B C 这间不话在哪呢？在新不呀？撇的，但全都是啥的呢？压力撇的，大地安呢？那送的车干了，挨得够啥人？全都是怕压没？挨得够啥人？全都是不挖的哈？看瞧清安的，听到没？
နောက်တစ်ခါကျွန်တော်တို့ရဲ့စိတ်ငန်းဆိုပြီးခြင်းဟာခဏတာမဟုတ်ဘူးထာဝရစိတ်ငန်းရခြင်းအခွင့်ကိုဘုရားကပေးမယ်တတိယတစ်ခုကတော့ဘုရားပြောသမျှအတိုင်းအသက်ရှင်တန်ရှောင်းငန်းတဲ့သူရဲ့အသက်တာမှာသူများကိုဝေငှပေးကံပြီးသူတစ်ပါးအတွက်ဘုရားရဲ့ဘုန်းတော်ကိုဖြစ်စေတဲ့ရှင်တန်ခြင်းမျိုးကိုဘုရားကပေးမှာဖြစ်တယ်ဆိုတာကိုဒီနေ့တစ်ပေ เนี่ยခန်းကြီးတက်ခန်းငယ်တက်ကနေ၃အပြင်ကျွန်တော်စဉ်းစားဆင်ခြင်ခွန်အားယူရပါတယ်ခြေတော်ညီကောင်မမတို့မှန်ကန်သောအစာတောက်ကိုစားပြီးမှဖခင်ရဲ့ဘုန်းတော်ကိုထင်ရှားနိုင်တဲ့တနည်းအားဖြင့်တော့ထွက်သောစမ်းရည်ရရှိပြီးအသက်ရှင်တန်နိုင်တဲ့ယုံကြည်သူတွေဖြစ်ဖို့ရာအညာချမ်းချိန်မှာခါမှာဒီနှုတ်ကပတ်တော်အားဖြင့်ဝင့်ငါတိုက်တွန်းခွန်အားပေးလိုပါတယ်ယေရှုတော်ညီသက်ခြင်းနဲ့အထူးသဖြင့်မှ